ကျွန်တော်လူလူတွေအားလုံးစီလုံးကြပါညီညွတ်ကြပါစစ်တပ်ကသွေးထုတ်လိုက်တိုင်းကျွန်တော်သွေးကွက်မသွားကြပါနဲ့စစ်တပ်ကထောက်လှမ်းပြလိုက်တိုင်းကျွန်တော်တို့ကကြောက်ရွံ့သွားလို့မရပါဘူးကြောက်ရွံ့သွားတာနဲ့ကျွန်တော်တို့တော်လိုက်ရှုံးနေနေဖြစ်တယ်ကျွန်တော်မိဘပြည်သူတွေရဲ့စာဝတ်နေရေးစီးပွားရေးကောင်းလာမယ်လို့ထင်လားလုံးဝမထင်ပါနဲ့စစ်တပ်ကထောက်ကန်လိုက်လို့ဆိုရင်ပြည်သူလူထုအပေါ်မှာဘယ
金龙庙新年高考哩，金龙庙开开哩呢，嘛将最顶水嘛，将装来伊奥姆奥姆嘛，下嘛哩，下小年嘛将罗金龙庙开开哩呢，三两庙嘛将最尼样嘛，对吧？看到视频，那样，那老的三弟，你妈比你我大了耶 ，democracy 代表嘛，咱双方来下刀，你妈真那个老马似的。阿扎尼都要搞咩啊？阿雷，哟！那边。来年的这次我再不来阿妹比，别再不常回，爷爷睡不起。来年的这次我再不来阿妹比，别再不常回，爷爷睡不起。Yeah.